YouTuber တယောက်တင်ထားတဲ့နီလေးတွေးလို့မကျွန်တော်လိုက်စမ်းကြည့်တယ်ပေါ့နော်စမ်းကြည့်တဲ့ခါမှာတော်တော်လေးအဆင်ပြေတာကိုကျွန်တော်တွေးခဲ့ရတယ်ဗျာမစိုးဘူးလို့ပြောလို့ရတယ်ပေါ့နော်ဒိုင်မွန်အများကြီးမသုံးချင်တဲ့လူတွေအတွက်လည်းအဆင်ပြေရဗျာကျွန်တော်အနေနဲ့ဒိုင်မွန်ဘယ်လောက်ကုန်သွားလဲဆိုရင်60တော့ကုန်သွားတယ်ပေါ့နော်ကောင်းတာတစ်ခုကသူပြထားတဲ့နေ့တိုင်းဆိုရင်တော့ဒိုင်မွန်90နဲ့ရတယ်ပေါ့နော်တော်တော်များများလဲ90နဲ့ရကြတယ်သူ့ဗီဒီယိုရဲ့ comment အောက်ကိုကျွန်တော်ဝင်ကြည့်တယ်ပေါ့နော် comment အောက်ဝင်ကြည့်တဲ့ခါမှာလဲ comment တွေမှာလဲပေါ့နော်ရတာလေးကြီးပဲရေးထားကြရပေါ့နော်တော်တော်များများ comment လည်းတော်တော်များတယ်ဗျာတင်ထားတာပေါ့နော် comment ဘောင်း100ကျော်ရှိရဗျာ100ကျော်လုံးက80ကျော်လောက်ကရထားတယ်ဆိုပြီးတော့ပေါ့နော်သူတို့ရေးထားကြရဗျာအားကြောင့်မို့ကျွန်တော်အဲ့ဒီ result ကိုကျွန်တော်ကြိုက်လို့ဆိုပြီးကျွန်တော် like ဆန်းကြည့်ရခါမှာကျွန်တော်ကိုယ်တိုင်လည်းပေါက်တယ်ဗျာအဲ့ဒီလေးကိုကျွန်တော် pro တို့ပြောပြပေးမယ်ဗျာ okay ဗီဒီယိုလေးရှင်းနေမှာဆိုတော့ကျွန်တော်ဒါဆိုစလိုက်ကြမယ်နော်ကျွန်တော်တို့တွေ Starlight ပုံဖွင့်မဲ့အခါမှာပေါ့နော်Starlight normal cut ကိုအရင်ဆုံး5ချက်ကိုနှိပ်ပေးရတယ်ဗျာ5ချက်ပေါ့နော်တောက်ပေးလိုက်ဗျာတောက်ဆိုပြီး5ချက်လေးတောက်ပေးလိုက်ရင်ပြီးရင်ကျွန်တော် diamond 10လုံးနဲ့တစ်ချိန်ဖွင့်ရမယ်ပေါ့နော် okay အဲ့ဒီဟာလေးကျွန်တော်စမ်းကြည့်မယ်အရင်ဆုံး diamond 10လုံးနဲ့တစ်ချိန်ဖွင့်မယ်ဗျာ okay လေးနှိပ်လိုက်မယ်ပေါ့နော် okay ဒါတော့ကျွန်တော်တစ်ချိန်ပြီးသွားပြီပေါ့နော်တစ်ချိန်ပြီးတဲ့အခါမှာမပေါက်သေးဘူးမပေါက်တဲ့အခါမှာနောက်ထပ်ပေါ့နော်အဲ Starlight normal cut ကိုပဲ5ချိန်ထပ်နှိပ်မယ်နှိပ်ပြီးရင်ကျွန်တော်ဒီကကျတော့2ချိန်နဲ့ဖောက်မယ်ပေါ့နော်နံပါတ်2နဲ့ဖောက်လိုက်မယ်ဗျာ okay နံပါတ်2လည်းမပေါက်သေးဘူးပေါ့နော်မပေါက်သေးတဲ့အခါမှာကျွန်တော်နောက်ထပ်5ချိန်ထပ်နှိပ်မယ်ပေါ့နော်အဲ Starlight normal cut ကို5ချိန်ထပ်နှိပ်ပြီးတော့ diamond 30နဲ့3ချိန်တစ်ခါတက်ဖောက်လိုက်မယ်ပေါ့နော်1နဲ့3အဲ့လိုမျိုးအစင်းလိုက်တိုင်းသွားမယ်ဗျာokay ဒါဆိုရင်ကျွန်တော် Starlight normal cut ပေါက်သွားပြီပေါ့နော် okay ဒီ Starlight cut မပေါက်ခင်ကကျွန်တော်9ကြိမ်မြန်မာလူကြီးလှည့်ထားတယ်ဗျာမပေါက်ဘူးပေါ့နော်မပေါက်လို့ကျွန်တော် YouTube မှာသွားရှာပြီးကျွန်တော်ကိုယ်တိုင်လှည့်ထားတာဒါပေါက်တယ်ပေါ့နော်ဒီနီးလေးကမစိုးဘူးလို့ပြောလို့ရတယ်ဗျာမျိုးကီတို့အနေနဲ့ဒီနီးလေးတိုင်ကိုကျွန်တော်လှည့်ဖို့ပေါ့နော်လှည့်ဖို့ပေါ့အကြံပေးခြင်းနဲ့ဘာလို့လဲဆိုတော့ကဲဒါဆိုကျွန်တော်သူပြောတဲ့အတိုင်းကိုလှည့်ကြည့်မယ်ပေါက်မပေါက်ဆိုတာကြည့်ကြည့်အောင်ကျွန်တော်တူလိုက်ပြီးတော့3-5ချင်းထောက်ပြီးတစ်ခါဖောက်တယ်ဟုတ်ပြီပေါက်သေးဟုတ်ပြီရသေးလက်ခံသေးတယ်ကျွန်တော်လည်းစိမ့်တော့အများကြီးမရှိဘူးဗျာဖောက်တော့ဖောက်ကြည့်လိုက်မယ်နောက်ထပ်5ချိန်နေပြီးနောက်ထပ်2ချိန်နေမယ်ဟုတ်ပြီပေါက်ပြီလားပေါက်သေးဘူး okay ရသေးတယ်ဒါလေးနောက်ထပ်5ချိန်နေပြီး3ချိန်ဖောက်မယ်သူကတော့3ချိန်နဲ့ပေါက်တော့ခဲ့ကြည့်ရသေးအောင်ပေါက်မပေါက်ဟုတ်ပြီမပေါက်အဲ့ဆိုရင်ကျွန်တော်မပေါက်ဘူးဆိုတော့တေးတော့တေးကြပါအဲ့ကျွန်တော်နောက်ထပ်စိမ့်အကုန်သုံးပြီးတော့လှည့်ကြည့်လိုက်မယ်2ချိန်နဲ့ဆိုပြီးသူပြောတဲ့အတိုင်း5ချိန်နေပြီးတော့ကျွန်တော်2ချိန်လှည့်သွားမယ်ပေါက်မပေါက်ကြည့်လိုက်အောင်ကျွန်တော်ထင်နေမြဒီလောက်ကြီးမပေါက်ဘူးဆိုရင်တော့တေးကြပါတယ်သူကTikTok creator YouTube creator MCC KRN သမားတွေကပေါက်ဖို့ရခင်လို့များတယ်ဘာလို့လဲဆိုတော့သူတို့ကြီးကြတော့ဒီမှာ creator လုပ်ဖို့အတွက်ကြတော့မွန်တုံကသူတို့မျက်နှာလိုက်တယ်လို့ထင်နေဗျဘာလို့ဆိုကြည့်ပါလားကျွန်တော်ခုစိန်ကုံသွားစီ3နာတော့မှမပေါက်ဘူးဆိုတော့တေးကြပါရဲ့ဂျင်းမှာမလဲကြဖို့အတွက်ကျွန်တော်ကြံပေးပါတယ်ဗျဘာလို့ဆိုတော့ဒီကပေါက်ဖို့ရခင်လို့များတာကျွန်တော်ပြောဆိုခုန creator ရဲ့ KRN သမားတွေရဲ့ပေါက်ဖို့များပါရဲ့ဗျကဲခေါင်းကြီးတို့မလဲကြပါနဲ့နော်မလဲကြပါနဲ့ဂျင်းမှာ